အားလုံးပဲဒီနေ့ကလူတယောက်ရဲ့ဘဝမှာအရေးကြီးဆုံးဖြစ်တဲ့ကိုကိုကိုယုံကြည်မှုရှိတဲ့လူတယောက်နဲ့ယုံကြည်မှုမရှိတဲ့သူတွေရဲ့ကွာခြားတဲ့အချက်၁၀ခုကိုဖြိုးဟာအသေးစိတ်မျှဝေပေးမှဖြစ်ပါတယ်ဖြိုးကဘယ်အရာမဆိုရင်အသေးစိတ်သိတဲ့လူတွေမှမပါဘူးဒါပေမဲ့ကိုကိုယုံကြည်မှုရှိတာဖြစ်တဲ့အတွက်ဘယ်အလုံးမဆိုရင်စလုပ်ဖို့ရှာအမြဲတမ်းပဲမကြောက်ဘူးဥပမာခီးသွားဖို့ရှာကိုမသိရဲ့နေရာတနေရာကိုသွားဖို့ကိုမသိရဲ့လူတယောက်နဲ့စကားပြောဖို့ပြီးကိုမကျွမ်းကျင်တဲ့အရာတွေလုပ်ဖို့ရှာအတွက်လုံးဝလုံးဝမတွေ့ဝေပါဘူးဒါပေမဲ့အဲ့လိုမျိုးမတွေ့ဝေတာကတော်လုံးလို့တက်လုံးလို့တီလုံးလို့မဟုတ်ဘူးအခုပြောနေရကိုကိုယုံကြည်မှုရှိလို့မတွေ့ဝေတာဖြစ်ပါတယ်ဒီ self confidence ကဖြိုးမြင်တာကဖြိုးတို့မြန်မာပြည်မှာရှိတဲ့အမျိုးသမီးတွေအမျိုးသားတွေအရန်အားနေတဲ့เนาะအရာတစ်ခုဖြစ်ပါတယ်ကိုကိုယုံကြည်မှုအရန်အားနေတာဖြစ်တဲ့အတွက်လုပ်ငန်းခွင်ထဲမှာကိုကိုကိုပေါ့เนาะမကာကွယ်နိုင်ဘူးကိုရာသီရာထိုက်တဲ့အခွင့်အရေးကိုလည်းမတောင်းဆိုတတ်ဘူးဘာကြောင့်မို့လဲဆိုတော့ကိုကိုယုံကြည်မှုမရှိလို့ပါဒါကြောင့်မို့လို့ self confidence ရှိတဲ့သူမရှိတဲ့သူကိုကိုကိုအသေးစိတ်သိအောင်လို့အချက်၁၀ချက်နဲ့တိုင်းတာကြမယ်ပေါ့နော်အဲ့တော့နံပါတ်၁ကကွန်မြူနီကေးရှင်းစတိုင်စကားပြောတဲ့ပုံစံတွေကိုကိုယုံကြည်မှုရှိတဲ့သူတွေကစကားပြောရင် open body language နော်လုံးဝဖွင့်ထားတယ်ဂျမီနာမီနာအေးအေးအဲ့လိုမျိုးလုံးဝဖွင့်ထားတယ်သူတို့ရဲ့ body language ကပြီးနောက်တစ်ခုကသူတို့ကတခြားသူတယောက်နဲ့စကားပြောနေပြီဆိုရင်မတက်ရရင်ကဆာကုန်ကုန်ကြီးအဲ့လိုမျိုးရက်ထားမဲ့အစာသူတို့တွေကအမြဲတမ်းပဲတက်တက်မမရက်ထားတာအဲ့တော့ဖြိုးပြောချင်တာကနော်ကိုကိုယုံကြည်မှုမရှိတဲ့သူတွေကိုယ့်ရဲ့ body language ကိုတတိထားပါသူတို့ရဲ့ body language ကလုံးဝကြုံနေတာသိရမလားသူတို့တွေးလိုက်ရင်တစ်ခုခုလိုနေတဲ့လူမျိုးပဲလုံးဝဖဲလို့ကြုံဝင်သွားလို့မဲ့ပုံစံနဲ့ဖြစ်နေတာဟုတ်တယ်နော်ဒီဟာကနော်ဟိုတင်းနှန်းတော့တက်စရာမလိုဘူးချက်ချင်းပဲတတိထားပြီးတော့မှကိုယ့်ရဲ့ body language ကိုပြင်လိုက်မယ်ဆိုရင်အဲ့ဒီကိုယ့်ရဲ့ခန္ဓာကိုယ်ကနေတခြားသူတယောက်ကိုပေးတဲ့ signal တွေကငါကကိုယ့်ကိုယုံကြည်မှုရှိပါတယ်ဆိုတဲ့ပုံစံကိုဖော်ပြတယ်။ဒါကြောင့်မလို့အမြဲတမ်းပဲပုံချောင်းပုံချောင်းမလုပ်နဲ့ကိုယ့်ရဲ့ body language ကို open လုပ်တာ။နော်တခြားဟာတွေကိုယ့်ကိုယ်ကိုယုံကြည်မှုရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီခန္ဓာကိုယ်ကြီးကိုကိုယ်ကသတိထားမယ်ဆိုရင်ချက်ချင်းပဲပြောင်းလဲလို့ရတယ် okay အဲ့တော့လုံးဝ open လုပ်ထားပါပြီးရင်သူများနဲ့စကားပြောရင်တက်တက်မက်မက်ရက်ပါ okay တက်တက်မက်မက်ရက်ပြီးတော့မှ welcome ဖြစ်တဲ့ဟာပေါ့နော်လာပါ okay သူခေါ်ရင်လာပါလာပါညညာဆိုချာချာယာသူခေါ်ရင်လာပါလာပါညညာဆိုချာချာယာအဲ့တော့အဲ့လိုမျိုးလာပေါ့နော်ငါ့ကိုစကားပြောချင်လာခဲ့ပြောချင်တာက welcome ဖြစ်တဲ့ဟာပေါ့နော်ကို welcome ဖြစ်တဲ့ body language ကိုပြောထားပါနောက်ထပ်ကိုကိုယုံကြည်မှုရှိတဲ့သူနဲ့ယုံကြည်မှုမရှိတဲ့သူကဘာကွာလဲဆိုကိုကိုယုံကြည်မှုရှိတဲ့သူကကိုယ့်ရဲ့အတွေးခေါ်ကိုယ့်ရဲ့ခံယူချက်ကိုလုံးဝပုံပုံလေးလေးပြောရဲတယ်နော်လုံးဝပြပြသသားပဲငါခံယူရတာမင်းတို့ကြိုက်ချင်လဲကြိုက်မကြိုက်ချင်လဲနေအဲ့လိုမျိုးပြောရဲတယ်ကိုကိုယုံကြည်မှုမရှိတဲ့သူကကြတော့အညောင်းအညောင်းနဲ့သိရမလား तू ဘာကိုခံယူမြင်လဲမသိဘူး तू နဲ့သာစကားပြောလိုက်တာသူ့ရဲ့တွေးခေါ်လဲနားမလဲလိုက်ဘူးအဖြူနဲ့အနက်နဲ့ဘာကြိုက်လဲလို့ပြောလိုက်အဖြူလဲကောင်းပါလေအနက်လဲကောင်းပါလေဖြစ်တယ်မောဘူးဖြိုးကပြောတယ်ဖြူလဲကြိုက်တယ်ဖြင့်အနက်လဲကြိုက်တယ်နှစ်ခုသလုံးကြိုက်တယ်ဒါပေမဲ့တေချာပေါ့အခုတလောကတော့အဖြူကိုပို့ပြီးတော့မှဝစ်ဖြစ်တယ်အဲ့လိုမျိုးကိုယ့်ရဲ့ခံယူချက်တွေကိုတခြားသူတယောက်ကိုတိတိကျကျပြောတယ်ကိုကိုယုံကြည်မှုမရှိတဲ့သူကကြတော့ကိုခံယူချက်ကိုသူများကိုမပြောရဲဘူးနောက်တစ်ခုကကိုကိုယုံကြည်မှုရှိတဲ့သူကပွင့်လင်းတယ်ကြည့်ကြည့်လိုက်ပဝင်းချင်းမှာပွင့်လင်းနေတဲ့သူတွေအကုန်လုံးက confidence ရှိတဲ့သူတွေအဲ့တော့ပွင့်လင်းတာကတတိနော်သိလားတတိရှိလို့ပွင့်လင်းရတာဖြိုးဆိုရင်အများနဲ့အရန်ပွင့်လင်းတယ်ဖြိုးရဲ့အာသာချက်တွေအားနည်းချက်တွေလူတိုင်းလူတိုင်းသိတယ်အဲ့ဘာကြောင့်လို့လဲဆိုတော့ကိုကိုယုံကြည်မှုရှိလို့ပေါ့နော်ယုံကြည်မှုမရှိတဲ့သူကကြတော့စကားပြောတဲ့အချိန်မှာမပွင့်လင်းဘူးဟုတ်တယ်နော်မပြောရဲဘူးမဆိုရဲဘူးအဲ့တော့အဲ့ဒီချက်ကိုကြည့်ပြီးတော့မှကိုကိုကိုပြင်လို့ရတယ် confidence နဲ့ပတ်သက်လာရင်လူတွေကမသိနေလို့ပေါ့နော်တတိယတစ်ချက်ကိုသွားကြမယ်အဲ့တော့အဲ့ဒါဘာလဲဆိုတော့ဆုံးပြတ်ချက်ချတဲ့နေရာမှာအရန်ကွာပါတယ် okay ကိုကိုယုံကြည်မှုရှိတဲ့သူတွေကဆုံးပြတ်ချက်ချတဲ့နေရာမှာတိတိကျကျဆုံးပြတ်ချက်ချတယ်ပြီးတော့ရဆိုရင်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေကိုတွက်ချက်ထားတဲ့စူးစမ်းမှုတွေလုပ်ရဲတယ်ပြီးနောက်တစ်ခုကကိုယ့်ဆုံးဖြတ်ချက်ကိုကိုယ့်ဘာသာကိုတောင်းဝင်ယူရဲတယ်ကိုမိုင်းရင်လည်းကိုခံမယ်เนาะကိုမိုင်းရင်လည်းကိုဆမ်းမယ်လုံလဲလုံရဲတယ်ခံလဲခံရဲတယ်အဲ့လိုမျိုးရှိတယ်ကိုကိုကိုယုံကြည်မှုမရှိတဲ့သူကကြတော့ဆုံးဖြတ်ချက်ချရင်တွဆုံတွဆုံတွဆုံနဲ့နောက်ဆုံနေတယ်ပြီးရင်ဒီဆုံးဖြတ်ချက်လေးတစ်ခုချဖို့ရှာဖို့လူပေါင်းတစ်တောင်ရဲ့
ခံယူချက်တွေထောက်ခံချက်တွေကိုလိုက်ရှာပြီးတော့မှမေးတယ်အဲ့လိုမျိုးမေးမေးနဲ့မှကိုကတွေ့ဝေပြီးတော့မှเนาะဘာမှဆုံးဖြတ်ချက်မချနိုင်တော့ပဲနဲ့ကိုကိုကိုပို့ပြီးတော့မှအားမလို့အားမရဖြစ်တယ်ပြီးရင်ကိုဆုံးဖြတ်ချက်ချပြီးသွားပြီဆိုရင်လည်းအဲ့ဆုံးဖြတ်ချက်ပေါ်မှာတာဝန်ယူမှုတာဝန်ခံမှုမရှိပဲနဲ့ကိုလူကပြောခဲ့လို့ဒီလိုလုံးလိုက်ပါတယ်ဒီလူကြောင့်လို့ဒီလိုဖြစ်ပါတယ်ဆိုပြီးတော့မှသူများကိုသွားပြီးတော့မှကိုကအပြစ်တင်တယ်ကဲလည်းကြတော့ကိုကိုယုံကြည်မှုရှိတဲ့သူကဆုံးဖြတ်ချက်တွေချတဲ့အချိန်မှာအယံပြတ်သားပြီးတော့မှကို့အကြောင်းကိုသိရဖြစ်တဲ့အတွက်ကိုဆုံးဖြတ်ချင်တဲ့ဟာကိုဆုံးဖြတ်တယ်အဲ့တော့သူများနဲ့မတိုင်မြင်ရဘူးလားဆိုတော့တိုင်မြင်မှာဒါပေမဲ့လူတကာရဲ့ခံယူချက်နဲ့ထောက်ခံမှုကိုသတ်ရှာနေလို့မရဘူးတချို့ဆုံးဖြတ်ချက်တွေကသူများနဲ့မတူနေတောင်မှကိုလိုချင်တာသိတယ်ဆိုရင်ပြက်ပြက်သားသားဆုံးဖြတ်နိုင်ရမယ်အထူးသဖြင့်မိန်းမတွေကအဲ့ဒီအချစ်ရေးမှဆိုလည်းမပြက်မသားနဲ့သိရမလားဟုတ်ပေါ့ကိုဆုံးဖြတ်ချက်ချမယ့်အရာကိုမိဘထောက်ခံချက်ချစ်သူရည်စားရဲ့ထောက်ခံချက်ကိုတငယ်ချင်းရဲ့ထောက်ခံချက်တွေယူပြီးတော့မှကိုလောက်တာကိုခံရတဲ့တတိမရှိပဲနဲ့တခြားသူရဲ့ထောက်ခံမှုကိုအယံလိုချင်တာကိုယ့်ရဲ့ဆုံးဖြတ်ချက်ကိုကိုဘသားကိုပြက်ပြက်သားသားဆုံးဖြတ်ပါအားလုံးပဲလက်ခံပါသလားရှင်အမျိုးသမီးတွေပြက်သားဖို့အရေးကြီးပါတယ်ကိုယ့်ရဲ့ဆုံးဖြတ်ချက်ကိုကိုဘသားကိုတာဝန်ယူဖို့ကိုကိုကိုအမြဲတမ်း strong ဖြစ်ရလန်လန်ဆန်ဆန်ဂန်ကိုပဲဖြစ်ရလုံးဝတန်မာတဲ့နော်ကိုတာဝန်ယူနိုင်တဲ့ကာကွယ်နိုင်တဲ့အမျိုးသမီးတစ်ယောက်ဖြစ်အောင်လို့တည်ဆောက်ထားပါကိုပိုင်ပညာရှိအောင်လုပ်ထားပါကိုပိုင်ခံယူချက်တွေရှိအောင်လုပ်ထားပါကိုပိုင်ဝင်ငွေရှိအောင်လုပ်ထားပါအရေးကြီးပါတယ်ဆုံးဖြတ်ချက်ချရဲ့နေရာမှာကိုကိုယုံကြည်မှုရှိတဲ့သူနဲ့မရှိတဲ့သူကဒီချက်တွေကွာသွားတယ်ဆိုတာကိုပြောရင်းနဲ့မှနောက်ထပ်ကွာခြားတဲ့တစ်ချက်ကတော့ဝေဖန်တာကိုခံနိုင်ရှိမရှိမှကွာသွားပါတယ်โอเคအဲ့တော့ကိုကိုယုံကြည်မှုရှိတဲ့သူကဝေဖန်ခံရတဲ့အချိန်မှာဟာဒီဝေဖန်မှုကြီးကငါ့ကိုတိုးတက်ဖို့ရှာပြောင်းလဲဖို့ရှာအတွက်ပြောတာဆိုတော့ခံယူချက်နဲ့နားထောင်တယ်ပြီးရင်အဲ့ဝေဖန်တာတွေအကုန်လုံးကိုအပြူသဘောဆောင်တယ်โอเคသူဘာလို့အဲ့လိုမျိုးပြောရလဲသူပြောနေတာမှားတယ်ဆိုပေမဲ့လေဒီလူကဘလို့မျိုးအတွေးခေါ်တွေအတွေးအကြုံရကိုကိုပြောတာဆိုပြီးတော့မှရံပြန်ထောင်နေမဲ့အစားတခြားသူကိုဝေဖန်ပြီဆိုရင်လေကို့အကြောင်းကိုပြန်သုံးသပ်တယ်လို့မျိုးတခြားသူတယောက်ရဲ့အမြင်ကိုလည်းနားလည်နိုင်အောင်လို့သူ့ရဲ့ background ကိုပြန်ပြီးသုံးသပ်ပြီးတော့မှနားထောင်တယ်အဲ့ဝေဖန်တဲ့ရာမန်သမီးမှန်နေပြီဆိုရင်လေပြင်ဆင်ဖို့တိုးတက်ပြောင်းလဲဖို့ရှာအတွက်ကြည့်တယ် okay ဖြိုးဆိုရင်ဖြိုးဝေဖန်တဲ့သူအကုန်လုံးကအရှမ်းကျေးဇူးတင်တာဘာကြောင့်လဲဆိုတော့သူတို့ဝေဖန်လို့ပဲအဲ့ဒီအချက်တွေကိုတေချာနားထောင်ပြီးတော့မှကိုကပြင်လိုက်တော့ကိုနောက်တစ်ဆင့်တက်သွားတယ်အဲ့လိုမျိုးကိုဝေဖန်မဲ့သူမရှိဘူးဆိုရင်နောက်တစ်ဆင့်တက်เสียမရှိဘူးအဲ့တော့ကိုယုံကြည်မှုရှိတဲ့သူတွေကတခြားသူရဲ့ဝေဖန်မှုကိုအမြဲတမ်းဝဲခန့်လုပ်ပါတယ်ဒါပေမဲ့ကိုယုံကြည်မှုမရှိတဲ့သူတွေကဝေဖန်ပြီဆိုရင်လုံးဝဝေဖန်လိကန်နေတာဆိုပြီးတော့မှတခြားသူကိုအပြစ်တင်ခြင်းနဲ့မှန်လဲအပြစ်တင်ခြင်းနဲ့မှားလဲအပြစ်တင်ခြင်းနဲ့ပြီးရင်သူများဝေဖန်တဲ့ဥစ္စာကိုကိုတိုက်ခိုက်တယ်လို့တွေးတယ်ပြန်ပြီးတော့မှရန်ထောင်တယ် defensive ဖြစ်သွားတယ်ပေါ့နော်ဒါကြောင့်မလို့အဲ့လိုမျိုးကွာခြားချက်တွေရှိပါတယ်ကိုပြန်သုံးသက်ကြည့်ပါဒါကိုယုံကြည်မှုမရှိတဲ့သူဖြစ်နေရဲဆိုရင်လေပြန်ပြီးတော့မှပြင်ဆင်လို့ရတယ်ဘာလို့လဲဆိုတော့ဒီချက်တွေအကုန်လုံးကကိုသိပြီဆိုရင်ကိုပြင်လို့ရတဲ့အရာတွေကြီးပဲအကုန်လုံးက rocket science မဟုတ်ဘူးเนาะအကုန်လုံးကကိုပြင်ဆင်လို့ရတဲ့အရာတွေကြီးပဲလို့ပြောချင်ပါတယ်ရှင်နောက်တစ်ချက်ကွာခြားတာကတော့ဘာလဲဆိုတော့ခေါင်းဆောင်တဲ့နေရာမှာကွာခြားသွားတာဖြစ်ပါတယ်ခေါင်းဆောင်တယ်ဆိုတာကလူတွေအများကြီးရှိမှခေါင်းဆောင်ဖြစ်ရမယ်ကိုပြောတာမဟုတ်ဘူးเนาะဥဆောင်မှုဆိုတာနေရာတကာမှာလိုတယ်လူ၃ယောက်ရှိတာနဲ့တယောက်ကဥဆောင်ပြီးဘယ်နေရာသွားမယ်ဘယ်နေရာမသွားဘူးဆိုတာဆုံးဖြတ်ချက်ချထားတဲ့လူကအဲ့ဒါဥဆောင်တာပဲနေရာတကာမှာဥဆောင်မှုဆိုတာကအမြဲတမ်းလိုအပ်တယ်ဒါကြောင့်မလို့ဒီနေရာမှာပြောချင်တာကကိုကိုယုံကြည်မှုရှိတဲ့သူကတခုခုဆိုရင်သူတို့ဥဆောင်ရမယ့်နေရာမှာဆိုရင်ရှစ်ထွက်ပြီးတော့မှရဲရဲဝုံဝုံဥဆောင်တယ်အဲ့လိုမျိုးဥဆောင်တာနဲ့တူပါလာတဲ့တာဝန်ယူမှုတာဝန်ခံမှုတွေကိုလည်းအမြဲတမ်းလုပ်ပါတယ်နောက်တစ်ခုကဥဆောင်ပြီးတော့မှကိုပြောတဲ့အရာနဲ့အလုံးနဲ့ညီတယ်အပြောနဲ့အလုံးနဲ့ညီတယ်ပြီးရင်ကိုပြောခဲ့တဲ့ဥစ္စာကိုလည်းကိုတိုင်းလုပ်တယ်လို့မျိုးတခြားသူလုံးမလုပ်ကိုလည်းကိုကတပည့်ချက်ကေပေါ့နော်လုပ်နိုင်တယ်အဓိကကကိုယုံကြည်မှုရှိတဲ့သူကဥဆောင်နိုင်တယ်နော် leadership စိတ်တတ်ရှိတယ်ဆရာလုပ်ချင်တာမဟုတ်ဆရာလုပ်တယ်ဆိုတာကတာဝန်မယူဘဲနဲ့တခြားသူတယောက်ကိုသွားပြီးဆရာလုပ်တာဥဆောင်တယ်ဆိုတာကတာဝန်ယူမှုတာဝန်ခံမှုအပြင်နဲ့ဥဆောင်ပါတယ်တကယ်ချင်းနဲ့သွားရင်လည်းဟုတ်ခင်ငါတို့ဒီနေရာသွားကြမယ်နော်ချစ်သူရှိရဲဆိုရင်လည်းကိုချစ်သူကိုငါကိုဥဆောင်ရမယ့်နေရာကျရင်ကိုကဥဆောင်ချလိုက်တယ်နော်ကိုယုံကြည်မှုမရှိတဲ့သူကကြတော့အဲ့ဒီဥဆောင်မှုပြုရတော့မယ်ဆိုရင်လုံးဝနောက်ဆုတ်တာနောက်ဆုတ်ပြီးတော့မှအရန်ကိုကြောက်တာသိရမလားဘာမှမဥဆောင်ရဲဘူးသူ့ကိုခေါင်းဆောင်တင်နေပြီဆိုရင်တော့မှသူဘာမှမလုပ်ရဘူးကြောက်လို့ကြောက်လို့ဘာလို့လဲဘာလို့ကြောက်တာလဲဆိုတော့ကိုယ့်ရဲ့လုံနိုင်စွမ်းအားကိုမယုံကြည်ဘူးကို့မှာဥဆောင်မှုအခွင့်အရေးရှိလာလဲ
ထပြီးတော့မလုပ်တော့ပြီးကိုကကိုကိုကိုအပြောနဲ့လုံးနဲ့ညီအောင်လို့သူများရဲ့လေးစားအားကျစေမဲ့အမှုရာတွေအမှုချင်းတွေကို့မှာရှိတယ်လို့မခံယူဘူးဒါကြောင့်မလို့ကိုကိုယုံကြည်မှုမရှိတဲ့သူကကြတော့ဥဆောင်ရမယ့်နေရာအချိန်ရောက်လာပြီဆိုရင်အမြဲတမ်းနောက်ဆုံးနေပါတယ်ဒါကအချက်တစ်ချက်ကွာခြားတာပေါ့နော်အဲ့တော့နောက်ရက်တစ်ချက်ကိုကိုယုံကြည်မှုရှိတဲ့သူနဲ့ယုံကြည်မှုရှိတဲ့သူကွာတာကတော့ acceptance ဆိုတဲ့စကားလုံးလေးပါကိုယ့်ရဲ့စီကိုယ့်ရဲ့ဘောင်ကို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 ကာကွယ်တာမြန်မာတွေကအဲ့ acceptance ဆိုတဲ့စကားလုံးနဲ့မရင်းနှီးပါဘူးပြီးမြန်မာတရှင်တွေမှာတော့ကြည့်တယ်ဆိုလဲ acceptance ဆိုတဲ့စကားလုံးကအတိတ်ပဲဘာမှမသိဘူးဘာကြောင့်မလဲဆိုတော့ဒီမှာစကားလုံးမရှိလို့အဲ့စကားလုံးမရှိဘူးဆိုတာကမြန်မာတွေအဲ့ဒီအရာကိုမလုံနေရတဲ့တူတူပဲပေါ့နော် softness ဆိုတာကကိုယ့်ရဲ့ခံယူချက်နဲ့ကိုယ့်ရဲ့စီးတွေကိုယ့်ရဲ့ဘောင်တွေတခြားသူတယောက်ကိုပျော်ရဲတာပြီးရင်တခြားသူတယောက်ကကိုယ်ခံယူထားတဲ့ကိုယ့်ရဲ့စီးမြင်စီကံတွေကိုယ့်ရဲ့ခံယူချက်တွေချိုးဖောက်လာတဲ့အချိန်မှာဆိုရင်လေကိုက hello ho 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 ta ho ta ဆရာဆိုပြီးတော့မှပျော်ရဲတာပါနော်အဲ့လိုမျိုး acceptance နဲ့ဖြစ်တယ်ကိုကိုယုံကြည်မှုရှိတဲ့သူကပြီး no လို့ပြောရဲတယ်နင်ငါမကြိုက်တဲ့ဟာကိုဒါဝင်လာလို့တာဒီဟာကငါလက်မခံဘူးဒါဝင်တော့ငါလက်ခံတယ်ဆိုပြီးတော့မှလူတွေကိုကိုကညင်းရဲတာပြီးလူတွေကကိုယ့်စီကိုတောင်းဆိုလာတယ်ဆိုရင်လေဟာ तू ကအတကယ်ကြီးတယောက်ကကိုယ့်ပတ်စံလာချီးတယ်ချီးတယ်ငါရဲလို့ကိုကမလုပ်ဘူးပေးနိုင်တယ်ဆိုရင်အပေးပေးလိုက်မယ်အဲ့လိုမျိုးစိတ်တက်ခံယူထားတယ်ဒါပေမဲ့ကိုဖြစ်ချင်တဲ့အရာကိုမပြောရဲတဲ့သူကကြတော့တကယ်ချင်းကချီးလို့ဆိုပြီးတော့မချီးခြင်းပဲနဲ့ပတ်စံကိုချီးလိုက်တာမျိုးတချို့လူကြလဲမိန်ကလေးမှာပေါ့နော်ကိုယ့်ရဲ့ရည်စားတောင်းဆိုတဲ့အရာတွေကိုကိုမလုပ်ပေးခြင်းပဲနဲ့လုပ်ပေးလိုက်တဲ့အရာမျိုးပေါ့နော်အဲ့ဒါတွေကကိုကိုယုံကြည်မှုမရှိလို့ဖြစ်ရတာပါနော်ဒါကြောင့်မလို့ကိုကိုယုံကြည်မှုရှိတဲ့သူကတော့ no ဆို no ပဲခြားတစ်ဖက်မှာကိုကိုယုံကြည်မှုမရှိတဲ့သူကကြတော့ကိုယ့်ရဲ့စီးတွေဘောင်တွေကိုတခြားသူကြိုက်တဲ့လိုမျိုးကြော်ခွပြီးတော့မှဖြက်စီးသွားလဲပါစပ်ပိတ်ပြီးတော့မှရင်ငုံနှုတ်ပိတ်နေပါတယ် no မပြောရဲဘူးเนาะသူများကိုဘာတောင်းဆိုတောင်းဆို yes yes ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လုပ်တယ်ပြီးအဲ့လိုမျိုးသူများကိုဟုတ်ကဲ့လုပ်ပြီးတော့မှကိုကိုကိုတံပိုးကျနေတယ်။ဟောယုံကြည်မှုတွေပြက်ပြားနေတယ်။အဲ့လိုမျိုးယုံကြည်မှုတွေပြက်ပြားတာဖြစ်တဲ့အတွက်ကိုကကိုခံယူထားတဲ့ခံယူချက်တွေထင်မြင်ချက်တွေကိုပို့ပို့ပြီးတော့မှမယုံကြည်တော့အဲ့လိုမျိုးမယုံကြည်လေလေတခြားသူတယောက်ကကိုကိုတောင်းဆိုတဲ့အရာတွေကိုငင်းဆန်မှုရှာအတွက်တတိမရှိတော့လေလေဖြစ်သွားတယ်။တစ်ခုနဲ့တစ်ခုကပေါ့နော်အရန်ကိုဆက်ဆက်နေတယ်အဲတခုလောက်လိုက်တာမှားသွားပြီဆိုနောက်တစ်ခုအတွက်ကမှန်ကန်တဲ့ရအောင်လုပ်ဖို့ပို့ခတ်တယ်ဒါကြောင့်မလို့အထူးသဖြင့်မျိုးသမီးတွေပေါ့နော် no ပြောရဲအောင်လုပ်ပါကိုမကြိုက်တဲ့ရအောင်မကြိုက်ဘူးဆိုတော့ပြောရဲအောင်လုပ်ပါကျွန်တော်တို့မျိုးသမီးတွေကတခြားသူတယောက်ကိုကိုယ်သဘောကျစေချင်တယ်နော်အဲ့လိုတခြားသူတယောက်ကိုကိုယ်သဘောကျအောင်လို့ဆိုရင်ကိုမကြိုက်တာတွေလေကိုကလက်ခံပေးပြီးရောမှတခြားသူကိုပေးလုပ်တယ်ကိုနဲ့ချင်းတွေ့တယ်အမြဲတမ်းနောက်ကျနေမကြိုက်ဘူးကိုကိုတန်ဖိုးမကျစေရလို့ခံစားစေရဒါပေမဲ့ပေးပြီးရောလုပ်တယ်အစာတင်းနဲ့မရှိဘဲနဲ့ကိုစီးရကိုပေါင်းနေကိုခံယူချက်တွေမကာကွယ်ဘဲနဲ့အရေးစားခိုင်းသမျှတောင်းဆိုသမျှအကုန်လုံးလုပ်ပေးတယ်အဲ့တော့ကိုကြိုက်တာကိုမလုပ်ရတော့ပို့ပို့ပြီးတော့မှကိုကိုယုံကြည်မှုမရှိတော့အတိတ်ကအမျိုးသမီးတယောက်ကဘယ်ချိန်မှပို့ယုံကြည်မှုရှိလဲဆိုကိုကိုပျော်စေတဲ့အရာတွေကိုကိုစိတ်ချမ်းသာစေတဲ့အရာတွေကိုရွေးချယ်ပြီးတော့မှလုံနိုင်တဲ့အခါမှာပို့ပြီးတော့မှကိုကိုယုံကြည်မှုရှိတယ်โอเคပြောခွဲကြပြီးပြောချင်တာတခုရှိတယ်အဲ့ဒါဘာလဲဆိုတော့ကိုကိုမကြိုက်တဲ့ဟာတွေကြိုက်တဲ့ဟာတွေဆိုတာကကိုအပြင်းထူတဲ့အရာတွေစာဖတ်တာမကြိုက်ဘူးလေစဉ်းစားလုပ်တာမကြိုက်ဘူးအဲ့ဒီမကြိုက်တာတွေကိုပြောတာမဟုတ်ဘူးနော်အဲ့ဒီမကြိုက်တာတွေကကိုတွက်growth ဆိုတဲ့တိုးတက်ပြောင်းလဲမှုအမြဲတမ်းလန်းလန်းဆက်ဆက်ဂန်းကော်ပန်ဖြစ်စေမဲ့အရာတွေဆိုရင်မကြိုက်လည်းလုံးအောင်โอเคကိုမကြိုက်တဲ့အရာတွေကိုမလုပ်ဘူးဆိုတာကကြီးစားငါ့ကိုအဲ့လိုမျိုးစဲရင်ဆိုရင်သူများနဲ့ပေးစားရင်ငါမကြိုက်ဘူးတခြားသူတယောက်ကကိုနဲ့ဆက်ဆံတဲ့အချိန်မှာကိုကိုမလေးမစားဆက်ဆံရင်ကိုမကြိုက်ဘူးကိုကိုကိုတံမိုးထားမှုကိုကြားစေတဲ့ကိုမကြိုက်တဲ့အရာတွေဖြစ်ပြီဆိုရင်လက်မခံတာကိုပြောတာပါအဲ့နှစ်ခုကိုကွက်ကွက်ပြပြသိပါစေငါပြင်းထူပြီးတော့မှကိုမချိုက်တာတွေကိုမလုပ်ချင်တာကိုပြောတာမဟုတ်အတိတ်ကကကိုမချိုက်တဲ့အရာတွေကိုတခြားသူတယောက်ကိုလည်းပေးမလုပ်တလို့မျိုးကိုကိုကိုလည်းပေးမလုပ်ဘူးအဲ့ဒီချိန်မှာကိုကိုတံပိုးထားတဲ့အရာတွေမြင့်လာတယ်အဲ့လိုမျိုးမြင့်လေလေကိုကိုကိုပို့ပြီးတော့မှ confidence ရှိလေလေပဲမျိုးသမီးတွေကကိုတံပိုးထားတာတွေကိုမချိုက်တာတွေကြိုက်တာတွေထိလို့မရတဲ့အရာတွေကိုပြက်ပြက်သားသားဖြစ်ရမယ်โอเคအဲ့တော့နောက်တစ်ခုသွားမယ်နောက်တစ်ခုကတော့အပြောင်းလဲတွေကိုလက်ခံနိုင်စွမ်းရှိတာကကြွားချပါတယ်ကိုကိုကိုယုံကြည်မှုရှိတဲ့သူတွေကအပြောင်းလဲတွေလက်ခံနိုင်တယ်ဘာလို့လဲဆိုတော့သူကအဲ့အပြောင်းလဲတွေကြားထဲမှာကိုကိုရှင်သန်နိုင်တယ်ဆိုတာသိတယ်ပြီးရင်လောကကြီးမှာမပြောင်းတာဆိုလို့ပြောင်းလဲခြင်းတရားပဲရှိတယ်အရာတိုင်းက constantly changing အမြဲတမ်းပဲပုံသေးဆိုတာမရှိဘူးအရာတိုင်းကပြောင်းလဲနေဒါကြောင့်မလို့ adaptability skill ပေါ့နော်ကိုကိုကိုအမြဲတမ်းပဲပြုတ်ပြင်းပြောင်းလဲနိုင်စွမ်းကအရန်အကောင်းပါတယ်
ဘာကြောင့်လဲဆိုတော့အပြောင်းလဲကိုလိုက်နိုင်ဖို့ဆိုတာကကိုကိုတိုင်းကလည်း flexibility ရှိဖို့အရေးကြီးတယ်။ကိုကိုယုံကြည်မှုရှိတဲ့သူတွေကအပြောင်းလဲဆိုရင်လာထအပွားပဲဟုတ်ပြီနော်။ဘာလို့လဲဆိုတော့အဲ့အပြောင်းလဲတွေကြောင့်မလို့တိုးတက်ပြောင်းလဲတော့မယ်ဆိုတာသူကလည်းသိတယ်။ပြီးရင်ဒီအပြောင်းလဲတိုင်းကို growth နောက်တစ်ဆင့်သွားဖို့ရှာအတွက်သူတို့တွေကခံယူထားတယ်။အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုကိုယုံကြည်မှုရှိတဲ့သူတွေကကြတော့အပြောင်းလဲဆိုရင်လုံးဝကြောက်တာကြောက်တာပြေးပြီးမပြောင်းချင်ဘူး။ဘာကြောင့်မလို့လဲဆိုတော့သူတို့ကတတရရနဲ့ဖြစ်နေကြလုံနေကြတွေ့နေကြလူတွေနဲ့ပဲတွေ့ကျင်တာအဲ့လိုမျိုးကိုတိနေကြလုံနေကြအရာတွေကကို့အတွက်မကောင်းလဲအဲ့ညံမှာပဲဆက်လုံနေတယ်အဲ့ညံမှာပဲဆက်နေတယ်လူတွေကလေဘာတတိထားမိလဲဆိုတော့လူအစ်စ်နဲ့ဆက်ဆံမှာရမ်းကြောက်တယ်သိလားလူတစ်ကိုပေါင်းမှာမကြောက်ပါနဲ့လောကကြီးမှာအရင်ကောင်းတဲ့ကိုနဲ့ရင်ခုန်တန်းချင်းတူတဲ့ကို့ဘုံမှာတကယ်ကောင်းမဲ့လူတစ်တဲ့အများဆိုအများကြီးရှိပါတယ်အဲ့တော့အဲ့ဒါကိုယုံကြည်ပါအပြောင်းလဲကိုမကြောက်ပါနဲ့လူတစ်နဲ့ပေါင်းအောင်မကြောက်နဲ့မကောင်းတဲ့လူဟောင်းတွေကိုလုံးဝဘိုင်ဘိုင်ဒိုးခံလိုက်တော့ဟုတ်ပြီနော်အဲ့ဒီဒိုးခံမှလုံးဝမကြောက်နဲ့ချစ်သူရီးသားဆိုရင်လည်းလူတစ်နဲ့ပေါင်းအောင်မကြောက်နဲ့ဟုတ်ပြီရီးသားတစ်ထားမှမကြောက်နဲ့လူတစ်တွေ့မှလုံးဝလုံးဝမကြောက်ပါနဲ့ပြီးရင်တချို့လူကရီးသားဆဲတယ်တဲ့နော်အငေါက်တယ်တဲ့ Oh my god ဘာကြောက်မလို့ဖက်တွယ်ထားမှလည်းကိုမခံနိုင်တဲ့အရာဆိုရင်ဘာမှဖက်တွယ်ထားစရာမလိုလူတစ်ကောင်းတဲ့သူတွေအများကြီးရှိတယ်ဟုတ်ပြီနော်ကိုမတွေ့သေးရပဲတွေ့အောင်လို့လေကိုကိုကိုလိုက်ရှာဖွေတယ်ရှာဖွေပါအဲကိုလံဘတ်စ်လိုမျိုးအမေရိကတိုက်ကြိုလိုက်ရှာဖွေတယ်လိုမျိုးလူတစ်တွေကိုရှာဖွေဖို့ရှာတွဲမကြောက်ပါနဲ့လို့ပြောချင်ပါတယ်လူတစ်တွေကောင်းတာတွေအများကြီးရှိတယ်အများနဲ့မကောင်းတဲ့သူတွေနဲ့မတွေ့ဖက်ထားပါနဲ့လို့ဟုတ်ပြီလားကိုကတပင်းမဟုတ်ဘူးနော်ကိုကငှက်ကလေးပါနော်ကြိုက်တဲ့နေအောင်ပြတ်တန်းလို့ရတယ်တပင်းလိုမျိုးဒီလူကြီးနဲ့လုံးဝအမြင့်တွယ်ပြီးတော့မှမပေါင်းသင့်ပါနဲ့လို့ပြောချင်ပါတယ်โอเคနောက်တစ်ချက်နော်ကိုကိုယုံကြည်မှုရှိတဲ့သူနဲ့ယုံကြည်မှုရှိတဲ့သူဘာကွာလဲဆိုတော့ self promotion ပေါ့နော်ကိုထုတ်ဖို့ပြောရတဲ့နေရာမှာကွာပါတယ်သူတို့ဆိုရင်ဆပ်ပရိုမိုးရှင်းလောက်တာအရန်တော်တယ်ဒါကြောင့်မလို့ဖြိုးတို့ကလူချစ်လူခင်ပေါ်တယ်လူတည်များတယ်အခုဖြိုးပြောနေတဲ့ရတယ်ဆိုလဲဆပ်ပရိုမိုးရှင်းပေါ့နော်ငယ်တုန်းကတော့လူတွေကသူတို့တည်ရသူတို့တက်တာအရန်ပြောတာကြွားတယ်လို့ထင်တာတကယ်တမ်းကျတော့ဆပ်ပရိုမိုးရှင်းနဲ့ကြွားတာနဲ့မတူကြွားတယ်ဆိုတာကကိုယ့်ရှိရာလေးနည်းနည်းလေးကိုအများကြီးပဲရှိတယ်ဆိုတာကိုလုံးဝတခြားသူအတွက်ဘာတန်ဖိုးမှမရှိစေပဲနဲ့ထုတ်ဖော်ပြီးတော့မှကြွားဝါပြောနေတာခုမှရှိတဲ့ဟာကိုတခြားသူတွေမဖြစ်မနေသိအောင်လို့ပြီးတခြားသူတွေလည်းဘာတန်ဖိုးမှမရှိဘူးဒါကကြွားတာဒါပေမဲ့ကိုကို promote လုပ်တယ်ပြီးတော့ခုလုပ်နေ sub promotion ကိုသိတာကိုတက်တာကိုကျွမ်းကျင်တာကိုတခြားသူတယောက်သိအောင်ပြောတာကကြတော့တခြားသူတယောက်အတွက်တန်ဖိုးရှိတဲ့အရာကိုကျွမ်းကျင်တာတခြားသူကတည့်ရဲဆိုကိုနဲ့လှုပ်လှုပ်မှလာဒါမှမဟုတ်ကိုမကျွမ်းကျင်တာတခြားသူတည့်ရဲဆိုလဲကိုနဲ့လှုပ်ဆရာမလို့ဘူးဆိုတာကိုပွင့်ပွင့်လင်းလင်းပြောရတဲ့ဥစ္စာက sub promotion လုပ်တတ်ကိစ္စပေါ့နော်အဲ့ဒါကကိုကိုယုံကြည်မှုရှိလို့ပါ okay အထူးသဖြင့်အမျိုးသမီးတွေ sub promotion လုပ်တတ်ဖို့အရှက်ရဲ့ကြီးပါတယ်မိမတွေအကုန်လုံးကလေကိုတိတ်ကိုတက်တာတွေအကုန်လုံးမပြောဘဲနဲ့နောက်ွယ်မှာကြောင်တိုးပြီးတော့မှနေတာအခုခေတ်ကပေါ့နော်ကိုတိတာဟာကိုတခြားသူမသိလို့မရဘူးကိုကျွမ်းကျင်တဲ့အရာကိုတခြားသူမသိလို့မရဘူးကိုကျွမ်းကျင်တဲ့အရာကိုတခြားသူသိမှတခြားသူကကိုနဲ့တူတူအလုပ်လာလုပ်မှဒါကြောင့်မလို့ဖြိုးတို့အလုပ်ငန်းကန်ကန်းမှာပေါ့နော်အောင်မြင်နေဆိုတာက sub promotion ကောင်းကောင်းလုပ်တက်လို့ဟုတ်ပြီနော်ကျွားတာမဟုတ်ဘူးကိုတိတာကိုတခြားသူသိအောင်လုပ်တယ်ပြီးကိုရဲ့ကျွမ်းကျင်မှုကိုတခြားသူသိတယ်အဲ့ချိန်မှာကိုနဲ့အလုပ်လုပ်ချင်တဲ့သူတွေကကိုကြည့်တန်းရောက်လာတယ်ပြီးလုပ်ငန်းခွင်ထဲမှာဆိုလဲကိုက sub promotion လုပ်တက်တယ်ဆိုရင်ရတို့တက်ဖို့လွယ်တယ်ကျွန်တော်တို့မြန်မာတွေကလေတကုတ်ကုတ်နဲ့အရန်လုံးလုံးတာဒါပေမဲ့ sub promotion မှာအားနေလို့နိုင်ငံခြားမှာရောက်ပြီဆိုရင်လည်းရတို့မတူဘူးလားစာလည်းမတူဘူးဘာကြောင့်မလဲဆိုတော့ကိုလုံးနေတာကိုသူများမသိဘူးလေအဲ့ဒါ sub promotion အားနေတာကလေ communication မပြောတဲ့မဆိုတဲ့လို့လည်းပါတယ်သိလားကိုလုံးတော့လည်းသူများသိရမယ်ကိုမလုံးဘူးဆိုလည်းသူများသိရမယ်အမှန်အတိုင်းသူများသိအောင်လို့အရှိကိုအရှိတိုင်းပြောတတ်တာက communication ကောင်းကောင်းနဲ့ကိုကိုကို promote လုပ်နေတာပဲအဲ့တော့သူများသိစရာမလိုငါလုပ်ရင်ပြီးရောဆိုတာကအဲ့လွဲနေတာမြန်မာတွေအများကြီးလွဲနေတဲ့ချက်ကလုံးစရာရှိတာတွေကိုအတက်ကုန်တွေစူးစမ်းပြီးတော့မှကိုလုပ်နေတာသူများမသိကိုကျွမ်းကျင်တာသူများမသိ sub promotion အားနဲ့အဲ့ဒါကကိုကိုယုံကြည်မှုအားနဲ့လို့ဖြစ်တဲ့ပြဿနာပါလို့ပြောချင်ပါတယ်ခုချိန်အားစပြီးတော့မှကိုကိုယုံကြည်မှုအပြည့်နဲ့
sub promotion account song lou ja me ko ti da ko tat da ko jwan chin na wo lu da ga ti ya pi a lou the ma ko blaw jo sa le ko a blaw achievement bo no ya let ti wo lou pe tha le so da ko ko ta the ti ya ko ye manager ti ya lo a mye nan pyo ba da ma da ni tru ri ya ko be nya tha ya ma le ko blo myo promotion pe ya ma le ko ba le lou pe ya ma le so da tru ti ma phit ba de okay a lo ko ko yong chi wo ma shi le tu ga lo khna pyo ni ya ne ta cha di bo no ko lou ni ya wo be lo ma tu mya ma ti wu communication ka ka mo lou bu ကိုကိုကြောင်းထိုးထားတယ်ကိုကျွမ်းကျင်မှုတွေလည်းသူများမသိဘူးအဲ့ဒါကကိုကိုယုံကြည်မှုမရှိတဲ့သူပါ okay အဲ့တော့နောက်တစ်တစ်ချက်ကိုကိုယုံကြည်မှုရှိတဲ့သူနဲ့ယုံကြည်မှုရှိတဲ့သူကွာခြားတဲ့အချက်ကတော့ risk ယူတာပေါ့နော်အမြဲစွန့်စားတာကိုကိုယုံကြည်မှုရှိတဲ့သူကတွက်ချက်ပြီးတော့မှစွန့်စားရမယ့်အရာတွေကိုလုပ်တယ်ကိုတွက်တတရားဖြစ်နေတဲ့နေရာမှာပဲမနေဘူးစွန့်စားရမယ့်ကိစ္စတွေကိုအမြဲလုပ်တယ်ကိုကိုယုံကြည်မှုရှိတဲ့သူကတော့မစွန့်စားရဘူးအမြဲတမ်းကြောင်းကုန်နေတယ်ပေါ့နော်အဲ့တော့စွန့်စားပါအသက်တွေကိုလုပ်ကြည့်မှာစွန့်စားတဲ့အရာတွေလုတ်ကြည့်မှပဲကိုကနောက်တစ်ဆင့်ကိုရောက်သွားမှာဖြစ်ပါတယ်မစွန့်စားဘဲနဲ့အမြဲတမ်းတတရရဖြစ်နေတဲ့သူကဘယ်နေရာမှမရောက်ဘူးဘုမွေလည်းပြောမယ်ဆိုဖြိုခီးသွားတယ်မလေးရှားကိုဖြိုသွားတယ်အဲ့တော့မလေးရှားကိုသွားတယ်ဆိုတာစွန့်စားခြင်းတစ်ခုပဲဘာကိုနေတဲ့မန္တလေးမြို့မဟုတ်ဘူးရန်ကုန်မြို့မဟုတ်ဘူးကိုမသိတဲ့နိုင်ငံမြို့သွားတာအဲ့ဒါ risk ရှိတယ်စွန့်စားမှုတစ်ခုရှိတယ် okay စင်ကာပူသွားတယ်စွန့်စားမှုရှိတယ်ကိုမသိတဲ့အစားကိုနားမလဲနေအောင်သွားတာအဲ့လိုမျိုးတိတိလေးရနေအကြီးအကြီးစွန့်စားမှုတွေအမြဲတမ်းလုပ်တယ်ဆိုတာကကိုကိုယုံကြည်မှုရှိလို့အဲ့လိုမျိုးမဟုတ်ဘူးတချို့လူကြတော့ဘာမှမစွန့်စားဘူးအလုပ်ထဲမှာလည်းမစွန့်စားဘူးဘာလုပ်လို့လုပ်နေကြတိုင်းပဲလုပ်တာကကိုကိုယုံကြည်မှုမရှိလို့ပါ and now so ဖြိုးရန်ကြိုက်တဲ့အချက်တစ်ချက်ဖြစ်ပါတယ်ဖြိုးတွေဘဝမှာမရှိမဖြစ်လိုအပ်တဲ့ skill တူအဲ့ဒါက problem solving skill ပါ okay ပြဿနာကိုအမြဲတမ်းဖြေရှင်းနိုင်တဲ့ skill တစ်ခုကိုကိုယုံကြည်မှုရှိတဲ့သူကပြဿနာဖြစ်ရင်အဖြေရှာနိုင်တယ်ကိုကိုယုံကြည်မှုရှိတဲ့သူကပြဿနာဖြစ်တိုင်းအဖြေမရှာဘဲနဲ့သူများကိုအပြစ်တင်တယ်ကိုကိုကိုအပြစ်တင်နဲ့အပြင်းမရှာဘဲနဲ့အဲ့ပြဿနာတွေမှာပဲလုံးဝလုံးဝလုံးဝလဲနေတယ်အဲ့တော့အဲ့လိုမျိုးကြွာသွားတယ်ကိုယ်ယုံကြည်မှုရှိတဲ့သူကတော့ okay ဒီပြဿနာဖြစ်တယ်ငါဘယ်လိုဖြေရှင်းမလဲဘယ်ကနေသင်ခန်းစာယူမလဲဘသူ့ကိုအကူအညီတောင်းမလဲအမြဲတမ်းပဲ problem solving skill ကအရေးကြီးပါတယ်လူတစ်ယောက်ဘဝမှာလေမျက်စိနှလုံးဖွင့်လိုက်တာနဲ့ပြဿနာတွေကြီးပဲဒါဖြုတ်ခီးသွားတယ်ဆိုတော့ပြဿနာတွေအများကြီးရှိတယ် okay အဲ့ပြဿနာတွေကိုလူတွေကမမြင်လို့ပဲဒါပေမဲ့တောက်လျှောက်ဖြေရှင်းနေရတာအဲ့ပြဿနာတွေကိုဖြေရှင်းနိုင်တဲ့ skill ကလူတယောက်တော့အရှမ်းရေးကြည့်ပါလုပ်ငန်းခွင်ထဲမှာဆိုရယ် problem solving skill ပေါ့နော်ပြဿနာလာသမျှလာထအောင်ပွားလုပ်ပြီးတော့မှအဖြေရှာနိုင်တဲ့သူကတကယ်ကိုယုံကြည်မှုရှိတဲ့သူဖြစ်ပါတယ် okay အဲ့လိုမျိုးပြောရင်းထဲမှာအခုပြောလိုက်တဲ့ဆယ်ချက်မှာကိုကတချို့အရာတွေအားနည်းနေသေးရဆိုရင်လုံးဝလုံးဝမကြောက်ပါနဲ့အားငယ်ပါနဲ့ဒီနေ့ကကိုကသိသွားပြီဆိုရင်မနဲ့ပြန်မှာတပတ်ခါမှာနောက်တစ်လမှာနောက်ထပ်3လမှာနောက်ထပ်6လမှာတိုးတက်ပြောင်းလဲမှုတွေပိုကောင်းအောင်လို့လူတိုင်းလုပ်နိုင်တယ်အဓိကက believe ယုံကြည်မှုကလည်းအရေးကြီးတယ် okay ကိုမှန်ကန်တဲ့ယုံကြည်မှုရှိမယ်ဆိုရင်အမြဲတမ်းနောက်တစ်ဆင့်ကိုသွားလို့ရတယ် okayအဲ့တော့ဖြိုးနဲ့တူတူတယောက်မကြံဖြိုးပြောခြင်းနဲ့ဘသူ့ဘဝကမှတပင်လုံးမျိုးအမြင့်တွယ်နေစရာမလိုဘူးလူတိုင်းလူတိုင်းကဒီတက်ပို့ပြီးတော့မှတိုးတက်ပြောင်းလဲပို့ကောင်းတဲ့ဘဝတစ်ခုပို့ကောင်းတဲ့ version တစ်ခုကိုသွားလို့ရတယ်ဆိုတာကိုဖြိုးနဲ့တူတူကို 100% ယုံကြည်မှုပေးပါ okay အမျိုးသမီးရောအမျိုးသားရောကိုယ်ယုံကြည်မှုရှိအောင်လို့ကြိုးစားပါ။ဘာကြောင့်လဲဆိုတော့ဒီယုံကြည်မှုဆိုတာက vehicle ပေါ့နော်။ကိုယ်သွားခြင်းနဲ့ခီးလန်းကိုဒီကားနဲ့စီးပြီးတော့မှသွားရမှာဖြစ်ပါတယ်။အဲ့ဒီကားကဖွချက်ဖွချက်ဖြစ်နေဆိုရင်ဘယ်မှရောက်မှာမဟုတ်ဘူး။အဲ့တော့ဒီကိုယ်ယုံကြည်မှုဆိုတဲ့ကားကလုံးဝအပြန်စားနဲ့เนาะတကယ်ကိုအမြန်နှုံးနဲ့ပြေးနိုင်မယ်သွားနိုင်မယ်ဆိုရင်ကိုလိုချင်တဲ့ဘဝခီးလန်းနဲ့ကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်ကိုကိုကမြင်မြန်ဆက်ဆက်မှတ်မှန်ကန်ကန်ရောက်နိုင်မှာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးပြောရင်းထဲမှာဒီမှာပဲဆုံးသက်ချင်ပါတယ်ဖြိုးကတော့ဖြိုးကိုကြည့်နေတဲ့တယောက်ချင်းစီရဲ့ဘဝကဒီချက်ပို့ပြီးတော့မှကောင်းနိုင်တယ်နော်ဒီတက်ပို့ပြီးတော့မှตายနိုင်တယ်ဒီတက်ပို့ပြီးတော့မှပျော်ရွှင်နိုင်တယ်ဆိုတာကို 100% ယုံကြည်ပါတယ်အဲ့လိုယုံကြည်ခြင်းနဲ့နေ့ရက်တိုင်းကိုရှေ့ဆက်ပါလို့ပြောရင်းနဲ့မှလန်းလန်းဆန်းဆန်းကန်းကောပန်ဖြစ်ပါစေမြဲတမ်းပဲညနာမြင်ချစ်ခင်ပါစေအတန်ကြာရင်သနာပါစေရေလိုအေးပြီးတော့မှပန်းလိုမွေးပါစေလို့ဖြိုးဖွားဖြိုးဆူတောင်းပေးတဲ့အတိုင်းပဲအားလုံးကိုဆူတောင်းပေးလိုက်ပါတယ်အမြဲတမ်းပဲမှတ်ထားပါဖြိုးတို့အားလုံးပဲဒီတက်ပို့ကောင်းတဲ့ version တစ်ခုဘဝတစ်ခုကိုပိုင်ဆိုင်နိုင်မှာတေချာပေါက်ပါရှင်ဘိုင်ဘိုင်မှာ